ကျွန်တော်ပြဿနာနည်းနည်းလေးပဲရှိသေးတယ်သူကအဟိုချက်တာတန်းလောက်ရောက်နေပြီသားသူပြဿနာတွေအများကြီးဖြစ်ရှင်ပြီးသားသူတွေနဲ့ကိုကိုကိုတော့ရှင်လို့တော့မရအောင်လीเนาะအတွေ့အကြုံကလည်းအများကြီးစကားပြောတယ်ရင်ကျက်လာမှုကိုမာမန်ရွေးချက်တတ်မှုလမ်းကြောင်းလေးတွေဘယ်လိုသွားလဲဆိုတဲ့ဟာလေးတွေမှာအတွေ့အကြုံကိုကြော်လွားခဲ့တဲ့ခရီးတွေကအများကြီးစကားပြောတယ် အလုံးမင်္ဂလာပါခင်ဗျာတယ်လီယာနေကျေးဇူးပါတယ်ကျွန်မနာမည်လက်ချ်ပါတယ်လီဖေးတဲ့ကြီးတစ်ခါတလေလေးကျမတို့တွေအနေနဲ့တခြားသူတွေကိုကြည့်ရင်သူတို့ဘဝမှာပြဿနာမရှိနေဘူးလားလို့တောင်ထင်ရလောက်အောင်ပြဿနာတွေကိုသူတို့ဖြေရှင်းနိုင်စွမ်းရှိရယ်ပေါ့နော်ဖြေရှင်းနိုင်လွန်းလို့ပြဿနာတစ်ခုခုဆိုရင်သူတို့ကမတုံလို့တော့ဘယ်လိုဖြစ်နေလဲဆိုတော့တည်တည်ငြိမ်ငြိမ်လေးနဲ့ဒါလေးကိုရင့်ကျက
ွင်းရံထားတယ်။သူတို့ကိုလေ့လာတဲ့အခါမှာဘာတွေးရလဲဆိုရင်လေသူတို့စီမှာပြဿနာလုံးဝမရှိတာမဟုတ်ဘူး။ပြဿနာပေါင်း 16,000 ရှိရဲ့။အဲ 16,000 တော့ပြဿနာကိုပြဿနာအမျိုးတရားဖြစ်နေရင်တော့မှနီလန်းအမျိုးတရားနဲ့ဒီဇိုင်းမမတ်သူတို့ဖြည့်ရှင်းလိမ့်ရှိရဲ့။ဖြည့်ရှင်းပြီးသွားရင်ဒါကိုဆက်ပြောမှရှေ့တိုးတယ်ဆိုတဲ့ဟာမျိုးလေးတွေသူတို့စိတ်လေးတွေရှိတဲ့အခါမှာဘလောက်ပဲပြဿနာလာနေပါစေသူတို့တွေအနေနဲ့မတုံလို့တော့ဘာဖြစ်လဲဆိုတော့အော်ဒီအရှိမရှိတဲ့ပြဿနာကငါ့အတွင်းမှာရှိတဲ့စွမ်းအားတွေလောက်တော့မကြီးပါဘူးငါ့ရဲ့အတွင်းမှာဒီရဲ့စွမ်းအားတွေအင်မတန်ကြီးမားတယ်ဆိုတော့ပြဿနာဘလောက်ပဲကြီးတယ်လို့ယူဆပါစေဒါဝင်ကတီတီငင်းငင်းနဲ့ကောင်းကောင်းလေးဖြည့်ရှင်းမဲ့ဆိုရင်ငါဖြည့်ရှင်းနိုင်တယ်ဆိုတဲ့စိတ်ဓာတ်သူတို့ရှိတဲ့အခါမှာပြဿနာလေးတွေကိုတီတီငင်းငင်းနဲ့ဖြည့်ရှင်းတာလေးတွေတွေ့ရပါဘောနော်ဆိုတော့ခါကျတယ်လီဖေးသက်ကြီးကျွန်မဒါလေးကိုမြင်တဲ့အခါမှာအတူယူမိတယ်အော်ငါလည်းပဲအဲ့စိတ်လေးကိုမွေးမြူကြည့်မယ်ဒါမှမဟုတ်ဒါအတွေ့အကြုံနဲ့လာမယ်ပေါ့နော်တခါတလေဟိုကျမတို့ပြဿနာနည်းနည်းလေးပဲရှိသေးတယ်သူကအာဟို chapter 10လောက်ရောက်နေပြီသားသူပြဿနာတွေအများကြီးဖြစ်ရှင်ပြီသားသူတွေနဲ့ကိုကိုကိုတော့ရှင်လို့တော့မရအောင်လीနော်အတွေ့အကြုံကလည်းအများကြီးစကားပြောတယ်ရင့်ကျက်လာမှုကိုမားမှန်ရွေးချယ်တတ်မှုလမ်းကြောင်းလေးတွေဘယ်လိုသွားလဲဆိုတဲ့ဟာလေးတွေမှာအတွေ့အကြုံကိုကြော်လွားခဲ့တဲ့ခရီးတွေကအများကြီးစကားပြောရဲဒါပေမဲ့အာအဓိကကျဟိုလက်ရှိမြဝေဒနာစိတ်ဓာတ်ပေါ့နော်ပြဿနာရှိရဆိုပြဿနာကြီးကိုပဲမြင်နေတာထက်ကို့အတွင်းကစွမ်းအားကိုပြန်ပြီးတော့မှသတိရပါဒီပြဿနာဘလောက်ပဲကြီးနေပါစေငါအတွင်းကစွမ်းအားပိုပြီးကြီးမားတယ်ငါဒီဇိုင်းမမတ်အာယုံဆိုင်ပြီးမှဒါကိုအကောင်းဆုံးဖြည့်ရှင်းမယ်ဆိုရင်ဒါလည်းငါဖြည့်ရှင်းနိုင်တယ်ဆိုတဲ့ဟာမျိုးလေးထားတယ်ဆိုရင်ကြတော့ဘလောက်ပဲပြဿနာကြီးမားပါစေကို့အနေနဲ့စိတ်ဓာတ်ကြတာမျိုးလို့အာမလုံနိုင်တော့ဘူးလို့ကို့ကိုခံစားရတာမျိုးလို့မဖြစ်တော့ဘူးပေါ့နော်ဆိုတော့ခါကြဒါဒီပိသက်ကြီးကိုယ်ဘွားမှာလည်းပြဿနာတွေအများကြီးတွေးကြုံနေရမှာပဲလူတကာပြဿနာနဲ့ဘယ်ဝေးမလဲနော်ဆိုတော့အားလုံးစီမှာပြဿနာရှိရဲ့အနည်းနဲ့အများပဲကွာတာပြီးတော့ဘလောက်ကြီးမားလဲဘလောက်သေးလဲဆိုတာပဲကွာတာပေါ့နော်ဆိုတော့ဒီနေ့ဒီဗီဒီယိုကြည့်နေတဲ့အခါမှာတယ်လီပရိသတ်ကြီးတို့အနေနဲ့ဘယ်လိုမျိုးပြဿနာတွေပဲကြုံနေပါစေဘယ်လိုမျိုးခံစားမှုတွေပဲရှိနေပါစေစပြီးတော့မှကိုယ့်ရဲ့အတွင်းအားစွမ်းအားကိုယုံကြည်မှုရှိပါပြီးတော့ဒီအတွင်းအားစွမ်းအားကိုယုံကြည်မှုအပြည့်နဲ့အာဟိုအာယုံစူးစိုက်ပြီးတော့မှဒါကိုကောင်းကောင်းဖြည့်ရှင်းမဲ့ဆိုရင်ငါလုံနိုင်ပါတယ်ဆိုရဲစိတ်ကိုထားလိုက်တဲ့အခါမှာဟို anxiety တွေဖြစ်တာစိတ်လောတာတွေညော့နေသွားလိမ့်မယ်ပေါ့နော်ဆိုတော့ခါကျစမ်းကြည့်ပါပြီးတော့ခါကျအသုံးဝင်လားဆိုတဲ့ဟာကိုကျွန်မတို့နဲ့အတူတူ comment box မှာလာပြီးပြန်မျှဝေဖို့အတွက်တိုက်တွန်းချင်ပါတယ်ရှင်အားလုံးကျေးဇူးတင်ပါတယ်ကျွန်တော်ပြည့်တဲ့ကြည်အခုဒီဗီဒီယိုလေးကိုကြည့်ပြီးတဲ့နောက်မှာဘဝအတွက်သုံးဝင်စေမယ့်အချက်တွေစိတ်ဓာတ်ခွန်အားတွေရပါရမလားဒီလိုရပါရင်လည်းမလုံလောက်သေးဘူးနော်လက်တွေ့ဘဝမှာအကောင့်တွေပေါ်တက်ဖို့ကလည်းလိုပါသေးတယ်အခုလိုအသုံးဝင်ပြီးစိတ်ဓာတ်ခွန်အားတွေရစီမယ်စာတွေကိုနောက်ထပ်ဖတ်ရှုကျင်တယ်ဆိုရင်တော့ကျွန်တော်မဂ္ဂဇင်းအနေနဲ့စာအုပ်အတွဲ၁ကနေ၁၈အထိထုတ်ပေးပြီးပါပြီအောက်ချင်းစီမှာရွေချက်တစ်မျိုးချင်းစီပါတာကြောင့်စာဖတ်ပရိသတ်ကြီးတို့ရဲ့ဘဝကဏ္ဍအသီးသီးကမှမြင့်တင်ပေးဖို့အတွက်အများကြီးအထောက်အကူဖြစ်စေမယ်လို့ယုံကြည်ပါတယ်အကယ်၍စာအုပ်တွေကိုမှာယူခြင်းတည်းဆိုရင်ကျွန်တော် Telly နဲ့ကျွန်တော်မဂ္ဂဇင်းတို့ရဲ့ message box ကနေတဆင့် message ပို့ပြီးတော့မှာယူနိုင်ပါတယ်အင်တာနက်ရောက်ဖို့ပြီးကျွန်တော်တို့အနေနဲ့အသင့်ရှိနေပါတယ်